လျှော့ဝှက်ချက်နှွေတိမ်တိုက်တွေတဲကမရွာသေးတဲ့မိုးစက်များလို့ငါမှလျှော့ဝှက်ချက်တစ်ခုများရှိခဲ့ရင်တိတ်ဆိတ်မှုတွေမှာထိုးသိမ့်ထည့်ထားတဲ့လျှော့ဝှက်မှုတစ်ခုများရှိခဲ့ရင်ပြီးတော့နေရောင်ရဲ့အောက်တစ်ပင်တွေကိုဖြင်းညင်းတဲ့ရေကတစ်ဖက်ဖက်ပုတ်ကစားရနေရာကလေးမှာဒီစကားတွေကိုတီတူပြောနေရမယ်သူများရှိခဲ့ရင်ငါဒီလျှော့ဝှက်ချက်ကိုဘယ်နေရာကိုပဲဖြစ်ဖြစ်ဆောင်ယူသွားနိုင်မှာရဲ့ဒီညံ့နေတိတ်ဆိတ်မှုကခြေတံတစ်ခုကိုမျောလင်းနေတဲ့အောင်ရောင်ကုမျက်ရည်တွေဘာကြောင့်ကြားရတလဲလို့မင်းကမေးတယ်ကိုဘာကြောင့်ငုံမိတယ်ဆိုတော့မင်းကိုပြောမပြတတ်ဘူးကွယ်ဒါဟာလေကိုကိုကူတီတွေ့ဝတ်ထားတဲ့လျှော့ဝှက်ချက်တစ်ခုပါတကူကပြပေါင်းချုပ်